မြန်မာပြည်မှာတရင်သမားတွေပေါ်ချိန်ချောက်ခံရတာရှိနေတာကြောင့်ဥပဒေအရအကာအကွယ်ပေးဖို့တရင်သမားတွေကဆန္ဒပြတောင်းဆိုလိုက်ပါတယ်ဒီတရင်ကိုဦးအောင်ကြီးကပြဖို့ထားပါတယ်ရှင်နိုဝင်ဘာလနေ့မှာကြောက်တဲ့တရင်သမားများပေါ်ကျူးလွန်သည့်ရာဇဝတ်မှုများအရေးယူဖြစ်ပေထားခြင်းအဆုံးသက်ရေးဆိုင်ရာနိုင်ငံတကာနေ့မှာတရင်တော်တွေကမြို့တော်ကမ္ဘာရှိမှာဆန္ဒပြခဲ့ကြပါတယ်ရခိုင်မြို့မြို့တော်ကမ္ဘာရှိမှာညနေ၄နာရီကစတင်ပြီးပြည်တွင်းတရင်တော်40ကျော်စုဝေးဆန္ဒပြခဲ့ကြတာဖြစ်ပါတယ်ဒီနေ့ဖြစ်တဲ့တရင်သမားတွေကတစ်ခါလေးမှာတရင်သမားတွေကပို့ပြီးတော့ပြင်မှတ်ထားခံတော့တာမန်နိုင်ငံသားတွေတရင်သမားတွေပြင်မှတ်ထားခံတယ်ဒါကြောင့်လို့တရင်သမားတွေကမတရားမှုတွေခါလေးမှာဟိုခွင့်ရချိုးဖောက်မှုတွေခါလေးမှာအခြားဟိုလူတွေတည်တင်းတိတိုက်တဲ့ကိစ္စတွေပေါ်ထုတ်နေတဲ့အတွက်တရင်သမားတွေကပြင်မှတ်ထားခံတယ်ဆိုတော့တရင်သမားတွေကထူးခြားပြီးတော့ကျွန်တော်တို့တွေတို့အခွင့်အရေးတောင်းတာမဟုတ်ဘူးတရင်သမားတွေကပို့ပြီးတော့ပြန်ထားခိုင်းတယ်တရင်သမားတွေရဲ့လုံခြုံရေးဟိုချင်းချောက်မခံရေးတက်နေမဆုံးရှုံးရေးအတွက်အဲ့ဒီအတွက်ရည်ရွယ်ပြီးတော့ကျွန်တော်တို့ပြောတာလက်တလောဖြစ်ပြနေတဲ့အခြေအနေတွေကလည်းအဲ့ဒီလုံခြုံနဲ့အလားတန်တူတဲ့အတွက်ကြောင့်နောက်ရှေ့မှာလည်းရှေ့တင်မှာရုပ်ောက်ပွဲတွေလာလိမ့်မယ်အဲ့လိုအချိန်မျိုးနီးလာတာနဲ့မြငငယ်အချိန်မြင့်တက်လာတဲ့မြတရင်သမားတွေလည်းအန္တရာယ်ကိုရှိလာနိုင်တယ်ဒါကြောင့်ဒီဟာတရားဥပဒေစိုးမိုးမှုရှိဖို့အဲ့လိုမျိုးကျူးလွန်တဲ့လူတွေကိုတိရောက်ပြပေးရေးယူဖို့ကျွန်တော်တို့ကပြောကြတာပါပြေစွာဖင်အစိုးရဒါမှမဟုတ်လက်နက်ကင်ဖွဲ့စည်းတဲ့နဲ့အစိုးရအဖွဲ့တွေကမီဒီယာသမားတွေရဲ့လုံခြုံရေးကိုချိတ်ချောက်နိုင်တယ်လို့မြန်မာဂျာနယ်လစ်ကွန်ရက်တွင်မှုဦးမြင့်ကျော်ကပြောပါတယ်။မြို့တော်ကမာရှင်ကျင်းပပြုလုပ်တဲ့ဆန္ဒပြပွဲကိုတရားဝင်ခွင့်ပြုမိန့်တောင်းတော့လဲကျော်တရားမြို့နယ်အုပ်ချုပ်ရေးမှူးကတောင်မွေမြို့နယ်ကချိတ်ကဆန်ဟစ်တိုင်မှာလုံခွင့်ပေးခဲ့ပါတယ်။ဒါပေမဲ့ဆန္ဒပြတဲ့လူတွေကမြို့တော်ကမာရှင်မှာပဲရွေးချယ်ပြသခဲ့တာပါ။အဲဒီနောက်ဆုလက်ပြားမှာဖမ်းဆီးခံရတဲ့တရင်သမားတွေအတွက်ရည်စူးပြီးဝေးပြူဆူတောင်းပွဲပြုလုပ်ခဲ့ကြပါတယ်။ကျွန်တော်အောင်ကြီးပါ။